အားလုံးပဲမင်္ဂလာပါ YWA Technical Channel မှာပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခါကျွန်တော်ပြောပြပေးခြင်းတဲ့အကြောင်းအရာလေးကမိတ်ဆွေတို့ချစ်သူရဲ့ messenger ကိုမသိရဲ့တစ်စိမ့်တစ်ယောက်ကစာလာပို့လို့မရအောင် easily လုပ်ပြီးလာကြည့်လို့မရအောင်လုပ်ထားလို့ရမယ့်နည်းလေးကိုပြောပြပေးမှာဖြစ်ပါတယ်တရားဖို့ကိုအကောင့်3ခုလောက်ရတဲ့ Facebook အကောင့်အတုတွေနဲ့ကိုယ့်ရဲ့ချစ်သူကိုလာပြီးကြောင်တာတို့ messenger ကနေပေါက်ပန်း40စကားတွေလာပြောတာတို့ဗီဒီယိုကောခေါ်ဆိုတာတို့တွေဟာချစ်သူနှစ်ဦးကြားမှာစိတ်ရှုပ်စရာအခိုက်အတန့်တွေနဲ့သဘောထားကွဲလွဲမှုတွေကိုဖြစ်စေနိုင်တဲ့အဓိကအကြောင်းအရာတွေပါဒီလိုစိတ်ရှုပ်စရာအခြေအနေတွေကိုဖြစ်မလာစေဖို့အခုကျွန်တော်ပြောပြပေးမယ့်စတင်လေးတွေကိုမိတ်ဆွေတို့ရဲ့ messenger မှာထည့်ထားလိုက်မယ်ဆိုရင်ကြည်နူးပျော်ရွှင်စရာကောင်းတဲ့ချစ်သူဘဝကိုနှောက်ယှက်ကင်းစွာနဲ့ဖြတ်သန်းသွားနိုင်မှာအသေးကြပါပဲဒါဆိုမိမိချစ်သူရဲ့ messenger မှာကိုမသိရဲ့တစ်စိမ့်တစ်ယောက်ကစာလာပို့လို့မရအောင်ဘယ်လိုစတင်ချရမလဲဆိုတာကိုကျွန်တော်နဲ့အတူတူလေ့လာလိုက်ရအောင်အရင်ဆုံးကျွန်တော်ရဲ့ messenger မှာသတင်းတယောက်ကစာတွေပို့လို့မရအောင် setting ချင်မှုအတွက်ဆိုရင်ကျွန်တော်တို့ messenger software ကိုအရင်ဝင်လိုက်ပါမယ် messenger software ကိုရောက်သွားပြီဆိုရင်ကျွန်တော်တို့ chat ရဲ့ဘေးမှာရှိရဲ့အချောင်းလေး၃ချောင်းကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်အထက်ကိုရောက်သွားလို့ရှိရင်တော့ကျွန်တော်တို့ဒီမှာကျွန်တော်ကို profile name ရဲ့ဘေးမှာရှိရဲ့ setting ပုံစံလေးရှိပါတယ်အဲ့ setting ပုံစံလေးတွေကိုကျွန်တော်တို့တစ်ချက်ဝင်မယ်ဝင်ပြီးသွားလို့ရှိရင်အောက်ကိုနည်းနည်းလေးဆွဲချလိုက်လို့ရှိရင်ကျွန်တော်တို့ဒီမှာ privacy and safety ဆိုတာရှိပါတယ်ကျွန်တော်အဲ့ privacy and safety ဆိုတာလေးတွေကိုတစ်ချက်နှိပ်ဝင်ပြီးသွားလို့ရှိရင်ကျွန်တော်တို့ဘယ်ကိုဆက်ပြီးတော့ဝင်ရမလဲဆိုတော့ message delivery ဆိုတာလေးတွေကိုကျွန်တော်တို့တစ်ချက်ထပ်ပြီးတော့ဝင်လိုက်ပါမယ် message delivery ရဲ့ရောက်သွားရင်ကျွန်တော်တို့ကဒီမှာကိုစီကိုလာပြီးတော့ဝင်မဲ့ကိုစီကိုစာဝင်မဲ့သူတွေကကိုရဲ့ friend ရဲ့ friend of friend ဒါမှမဟုတ် other on Facebook တငယ်ချင်းကနေစားဖို့မလားဒါမှမဟုတ်ကိုနဲ့ဒီချိန်တစ်ခါမှမသိရလူကစားဖို့မလားဆိုပြီးတော့ဒီမှာသူကျွန်တော်ရွေးစရာရရှိပါတယ်ကျွန်တော်ကအဲ့အတွက်ကျွန်တော်က friend of Facebook ဆိုတာလေးကိုကျွန်တော်အရင်နှိပ်လိုက်မယ် friend of Facebook ဆိုတာလေးကိုနှိပ်ပြီးသွားလို့ရှိရင်ဒီမှာကျွန်တော်ရွေးချက်စရာ3ခုထပ်ပြီးတော့တွေ့ပါလိမ့်မယ်အပေါ်က chat ဆိုတာကတော့ကိုနဲ့ friend မဖြစ်တဲ့သတင်းတယောက်ကကိုယ့်ရဲ့ messenger ကိုစာပို့လိုက်မယ်ဆိုရင်ကျွန်တော်က message request ထဲမှာစာမဝင်မဲ့နဲ့ကျွန်တော် floaty လို့ပုံစံမျိုးလေးနဲ့ကျွန်တော် messenger ကိုတိုက်ရိုက်စာရေးဝင်လာမှာဖြစ်ပါတယ်နောက်ပြီးတော့အောက်မှာရှိတဲ့ message request ဆိုတာကတော့ဒီလို floaty လို့အကွက်လေးမှာတော့ကျွန်တော်စာရေးလာပြီးတော့ဝင်မှာမဟုတ်ပါဘူးသူက message request ဆိုတဲ့ပေါက်ကလေးထဲမှာသွားပြီးတော့ဘယ်သူတွေစာပို့ထားလဲဆိုတာကိုကြည့်မှာကြည့်မှာကိုသူပို့ထားတဲ့စာလေးကိုမြင်ရမှာဖြစ်ပါတယ်အောက်ဆိုတော့ receipt request ဆိုတာကတော့ကျွန်တော်ဒီစာတွေအကုန်လုံးကfloating ကို Facebook မှာလည်းမပေါ်ဘူးကျွန်တော် messenger request မှာလည်းမပေါ်ဘူးသူပို့တယ်လို့လည်းကျွန်တော်တို့မသိဘူးဆိုတဲ့သဘောပါဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ messenger ကိုအခြားသတင်းတောက်ကလာပြီးတော့စာပို့စီနေတာဖြစ်တဲ့အတွက်ကျွန်တော်တို့ receipt request ဆိုတာလေးကိုကျွန်တော်နှိပ်ထားပြီးတော့ရွေးချယ်ပေးရမှာဖြစ်ပါတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီမှာ update setting ဆိုတာလေးကိုတစ်ချက်ထပ်ပြီးတော့နှိပ်လိုက်ပါမယ်ဒီလိုလေးရွေးချယ်ပြီးသွားလို့ရှိရင်ကျွန်တော်ထပ်ပြီးတော့တစ်ချက်နဲ့ button ထွက်လိုက်မယ်ထွက်ပြီးသွားရင် other on Facebook ဆိုတာလေးတွေကိုကျွန်တော်တစ်ချက်ထပ်ဝင်လိုက်မယ်ဒီနေရာမှာလည်းအတူတူပါပဲအပေါ်မှာတကယ်လို့မှ message request မှာအပြာတန်းလေးကအမှန်ကြီးလေးချစ်နေရဖြုတ်ပြီးတော့ don't receive request ဆိုတာလေးကိုကျွန်တော်ရွေးပေးရမှာဖြစ်ပါတယ်ရွေးပြီးရင်ကျွန်တော်တို့ update လို့တောင်းရင်ကျွန်တော် update ဆိုတာလေးကိုနှိပ်လိုက်ပါဒီလို setting လေးတွေပိတ်ထားလိုက်မယ်ဆိုရင်ကိုမသိတဲ့သတင်းတယောက်ကမိမိရဲ့ messenger မှာစာတွေလာပို့လို့ရမှာမဟုတ်တော့ပါဘူးလာပို့ခဲ့ရင်လည်းကိုယ့်ရဲ့ messenger မှာဒီလိုစာတွေကပေါ်နေမှာမဟုတ်ပါဘူးနောက်တစ်ခုပြောစရာရှိတာကအခုလို setting ချိန်ခဲ့တာတွေကိုမိမိချစ်သူရဲ့ messenger မှာလုပ်ထားမှာဖြစ်ပါတယ်ဒီနည်းလမ်းလေးကို online ကအနောက်ဆက်နေကြတဲ့လူတွေရဲ့ရန်ကတနည်းတစ်ပုံကာကွယ်ပေးနိုင်မှာဖြစ်တယ်လို့ချစ်သူနှစ်ဦးကြားမှာလည်းတန်တရားတွေဝင်စရာမလိုတော့ပါဘူးဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်လာမယ့်ဗီဒီယိုတွေမှာလည်းဘယ်လိုအကျိုးရှိမဲ့နည်းပညာတွေကိုပြောပြပေးမလဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြဖို့တောင်းဆိုရင်းနဲ့ဗီဒီယိုလေးကိုအဆုံးသတ်ပါရစေ